ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ပြည်ကြီးတစ်ခုမှာကာညာနာပွဲစားလင်းများကိုပြစ်ပြီးတော့ဆိုင်ကယ်လွှတ်ရမှုဖြစ်ပေါ်တဲ့ဆိုတဲ့အကြောင်းအရာလေးပါ။မန္တလေးပြည်ကြီးတစ်ခုမြို့နယ်မှာမတ်လ17ရက်နေ့ကညကကာညာနာပွဲစားလင်းများ2ယောက်အပြစ်ခံရပြီးတော့ဆိုင်ကယ်ပါလွှတ်ရခံရတယ်လို့မန္တလေးချေဆိုင်လူမှုကေဆေတင်းနေစီကသိရပါဗျ။မနက်9:20မိနစ်လောက်ကတင်မန်းကိုရက်ွက်116 A လမ်း56 B လမ်းနဲ့56 C လမ်းကြားမှာအပြစ်ခံရလို့ကွယ်လွန်သွားသူတွေဟာမန္တလေးကညနာယုံမှာဆိုင်ကယ်လိုင်းစဉ်လူလိုက်စင်တက်တန်းတိုးတဲ့ပွဲစားအဖြစ်လုပ်ကိုင်နေတဲ့တင်မန်းကုန်းရက်ကွက်မှနေတဲ့ကိုစာလုံးတို့လင်များဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းကလင်များ2ယောက်ဆိုင်ကယ်စီးလာတဲ့အချိန်မှာတခြားဆိုင်ကယ်သမား2ယောက်ကအနောက်ကနေပြစ်ခတ်ပြီးတော့စီးလာတဲ့ကလစ်ပြီးဆိုင်ကယ်ကိုပါယူဆောင်သွားတာလို့သိရပါတယ်။မိသားစုရဲ့နှိဆက်သူတို့ကတော့ဒီတင်မန်းထဲမှာပဲအင်ကားနေထွက်ထွက်ချင်းလေးကိုအပြစ်ခံရတာကညာနာယုံမှာလူလိုက်စင်ဆိုင်ကယ်လက်စင်တက်တန်းတူတာပါအဲ့ဒီမနက်ကဆိုင်ကယ်အုံနာဖို့လေးအဲ့လိုသွားယူမလို့ထွက်သွားတာဆိုင်ကယ်လေးခဏလောက်ငှားလို့တောင်ပြေးလိုက်သေးတယ်ကလစ်ယူရရပြီးအပြာရောင်လေးကညာနာမှာလင်များနှစ်ယောက်စလုံးအလုံးလုံးတာပါနှစ်ယောက်စလုံးက20ကျော်ပဲရှိပါသေးတယ်လို့ဆိုပါတယ်အပြစ်ခံရမှုကြောင့်အမျိုးသားဖြစ်သူဟာညာဘက်နှစ်ထင်ထိမှန်တန်ရအမျိုးသမီးဖြစ်သူကတော့ညာဘက်မျက်လုံးအောက်ထိမှန်တန်ရတွေနဲ့ပွဲချင်းပြီးကွယ်လွန်ကကွယ်လွန်သွားသူဇနီးမောင်နှံနှစ်ဦးကတော့၃နှစ်အရွယ်ကလေးငယ်တအူးကြံခဲ့တယ်လို့သိရပါဗျ။ဘယ်အဖွဲ့ဘသူကဘာကြောင့်ဒီလိုလုပ်သွားတယ်ဆိုတော့မသိရသေးပဲနဲ့အဆိုပါဖြစ်စဉ်ကိုပြည်ကြီးတကွန်တပ်ဖွဲ့ကစစ်ဆေးကကွယ်လွန်သူရဲ့ရှုံလောင်းတွေကိုမန်းလေးစရုပ်ကိုပို့ဆောင်ထားတယ်လို့သိရပါဗျ။ဆက်လက်ပြီးတော့ဖားကန်းကသာသနာမြေမှာကြောက်စင်းတူးဖို့တဲ့အတွက်ကန့်ကွက်မှုတွေဖြစ်ပေါ်နေတဲ့ဆိုတဲ့အကြောင်းအရာလေးပါ။ကချင်ပြည်နယ်ဖားကန်းမြို့နယ်ဟောင်ပါကြီးရွာအုပ်စုနန်စပိန်မော်လုံးသာသနာအောင်သူကကြောင့်ပြောဝင်နဲ့ရွာလေကွန်ကရစ်လမ်းမကြီးတွေမှာလုပ်ငန်းရှင်တဦးကကြောက်စင်းတူဖို့ခဲ့တဲ့အတွက်ဒေသခံတွေကကန့်ကွက်နေကြပါဗျ။ပြည်စင်ကတော့သာသနာအောင်သူကကြောင်းတိုက်ဆရာတော်ဦးဝရမနဲ့ကြီးဝအောချိုရဲမှုဦးပါသာတို့ကသာသနာပိုင်မြင်းနဲ့ရွာလေလမ်းကိုဖားကန်းမြို့ကကြောင်းမြတ်တူဖို့ရေလုပ်ငန်းလုပ်ကင်သူအေယာကုံမဆိုင်ပိုင်ရှင်ဦးအိုက်ဆန်ထံကိုသိန်း6000ကျပ်နဲ့ရောင်းစားခဲ့ကြောင်းပြီးခဲ့တဲ့ဖေဖော်ဝါရီလ23ရက်ကနှစ်ဦးနှစ်ပတ်ငွေပေးချေပြီးတဲ့နောက်ရွာလဲကွန်ကရစ်လမ်းမကြီးကိုဖျက်ဆီးကတူးပေါ်တာတွေစတင်ခဲ့ကြ။အခုလာမတ်လ10ရက်နေ့မှာလဲဖုန်ကြီးကျောင်းရဲ့အတွင်မှာတူးပေါ်တာတွေစတင်လုပ်ဆောင်နေတဲ့အတွက်ကန့်ကွက်နေတာဖြစ်ကြောင်းသိရပါဗျ။လူကြုံရင်အရာအမည်မဖော်လိုတဲ့ဒေသခံတို့ကတော့ရွာသူရသားတွေသဘောမတူဘဲနဲ့တားမြစ်နေတဲ့ခြားကပဲအများပိုင်းကွန်ကရစ်လမ်းမကြီးနဲ့တာနာပိုင်းကျောင်းဝန်းမြေကိုရောင်းစားခဲ့ကြတာလမ်းကိုတူးတာအခုဆိုရင်ကုန်တော့နေပါဖြစ်နေပြီ။ကျောင်းဝင်းထဲမှာပဲဆက်တူးနေလို့ရွာသားတွေနဲ့ပฏิပက္ခဖြစ်ခဲ့ကြသေးတယ်။ဘုန်းကြီးဥဝရမနဲ့အုတ်ချုံရင်မှုဥပသာတို့ကလုပ်ငန်းရှင်ဥဝိုင်းဆန်နဲ့ပူးပေါင်းပြီးတော့ဘုန်းကြီးကျောင်းဝင်းထဲမှာကျောင်းနဲ့ရွှေတွေတူးနေကြတယ်လို့ဆိုပါရစေ။မတ်လ10ရက်နေ့မှာတော့နတ်စပိတ်မော်လုံးကျောင်းဝင်းအတွင်တူးဖော်နေမှုကိုဒေသခံတွေကသွားရောက်တားမြစ်ရမှာပฏิပက္ခဖြစ်ပေါ်ခဲ့ကြောင်းဒီနောက်တပ်ဖွဲ့ဝင်တွေရောက်လာပြီးတော့ဖြေရှင်းဖို့အတွက်ဆိုပြီးတော့ခမရ119ကိုတာမခန်စတက်စကန်ကိုမက်လ9ရက်မှာအစည်းအဝေးလာတက်ဖို့ဖိတ်ခေါ်ခဲ့ပြီးနဲ့တက်ရောက်သူမရှိခဲ့ကြောင်းသိရပါဗျ။ဒေသခံတူကတော့အစည်းအဝေးဖိတ်တာကဓမ္မယုံကြည် PC အောင်ဆောင်ရွက်နိုင်ဖို့ဆိုတဲ့ကောင်းစဉ်နဲ့ဖိတ်တာကျွန်တော်တို့မကျေနပ်တာကကျောင်းထဲမှာရွှေတူးကြောက်တူးနေတာတွေကိုမကျေနပ်တာဒါကိုဖုန်းကြီးကကျောင်းမီကြောက်တူးတာမကျေနပ်ရင်တရင်မှုရှိမှရှင်းမယ်ဆိုပြီးပြောတာပြီးတော့တက်စကန်ပေါ်ကိုအစည်းအဝေးဖိတ်တာဆိုတော့မသွားရကြဘူးပေါ့ဖုန်းကြီးကတရင်မှုနဲ့ပိုင်တော့အခုလိုရက်ကကျွန်တော်တို့ရွာသားတွေကိုချင်းချောက်တာပဲလေလို့ပြောပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့သာသနာအောင်သူခကျောင်းတိုင်းဆရာတော်ဦးဝရမကိုမေးမြန်းပေးမယ်လောလောဆယ်မှာရဲရွာကလူကြီးတွေကအကောင်းဆုံးဖြစ်အောင်ဖြည့်ရှင်းပေးနိုင်ဖို့အတွက်အလုပ်လုပ်နေကြရပါတယ်လက်ရှိမှာတော့တူဖို့ရည်တွေဘာမှမလုပ်ပါဘူးအကောင်းဆုံးရှားလက်အဖြေထွက်လာအောင်တော့ကော်မတီပိုင်းဆိုင်ရာတွေကအစဉ်အဆက်စူးစမ်းနေပါတယ်လို့မေးပါတယ်ဘုရင်မဲကျောင်းဝင်းမြေကိုကျောင်းနိုင်ဆရာတော်အနေနဲ့ရောင်းစားထားတာရှိမရှိကိုတော့ဆရာတော်ဦးဝိုင်မကတိတိကျကျပြန်လည်ဖြစ်ကြခြင်းမရှိဘူးလို့ဆိုပါရယ်။နတ်စပိတ်ကြီးပါတာတူကတော့အခုလိုတွေလုပ်မယ်ဆိုတာကျွန်တော်တို့တရွာလုံးကိုမတိုင်မင်ဘူးအသိမပေးဘူး။အကယ်၍တိုင်မင်ခဲ့မယ်ဆိုရင်လည်းကျွန်တော်တို့သဘောမတူဘူးဆိုတာသိလို့အခုလိုလုပ်တာတာနာပိုင်မြေတွေကိုအခုလိုမျိုးဆက်လုပ်နေမယ်ဆိုရင်ဒီဖုန်းကြီးကိုကျောင်းမှာဆက်ထိုင်ခွင့်မပြုနိုင်တော့ဘူးလို့ပြောပါရယ်။အလားတူအကူလာဇန်ပိုင်းကလည်းဖားကဲမျိုးနဲ့စိတ်မကြွရအောင်ဆုံးစပော့ကြွရမှာလေရွာဦးကျောင်းဆရာတော်ဦးတင်စောဘာသာကဘုံကြီးချောင်းဝဲအတွင်မှာရှိတဲ့စီရီသိမ့်ရင်းကျိလိမ့်မှာတင်တဲ့ဓမ္မစကူကျောင်းဆောင်တွေကိုဖျော့ဖြတ်ပြီးတော့အကျိုးတူကျောင်းစင်းတူဖော်တာတွေလှုပ်ဆောင်ဖို့ပြင်ဆင်ခဲ့ကြောင်းဒေသခံတွေကပြောဆိုပေမယ့်အဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့တီးခြားအတည်ပြုနိုင်ခြင်းမရှိသေးပါဘူးတရားမဝင်ရွှေတူဖော်တာတွေနဲ့ကျောင်းစင်းတူဖော်တာတွေဆွဆွရဖြစ်ပေါ်ပြီးတော့နောက်ခံအဖွဲ့အစည်းတွေအပြင်ရနက်ကန်အဖွဲ့ရဲ့ဖိအားပေးချင်းချောက်မှုတွေကြောင့်လူနေချင်းရွာတွေသာသနာရေးဆိုင်ရာအဆောက်အအုံတွေဖြစ်တဲ့ခရစ်ယာန်ဖိအားကြောင့်လည်း
ဘောရမာတာဖုန်ကြီးကြောင့်လည်းတိတ်နေဖျားစီရီတီပူပါဖြုတ်ပြပြီးတော့တင်းစတာဒုခရာတွေပြုလို့ကြောင့်ဒေသကနေကစွာရရှင်ဆက်လက်ပြီးတော့နာမည်ကြီးတျောဆောင်များစွာဝင်ရပြီးတော့တက်ရောက်ချင်းမြပေးကြတယ်မြတ်သူသူရဲ့ညီလာအိတ်ခတ်ခွဲကြောင့်ကိုဖော်ပြပေးကြပါတယ်ရုံးဆောင်ကောင်းလို့ပြည်သက်တည်းရဲ့အားပေးချက်ကနာကိုခံရတယ်မြစ်တိကျော်မြတ်သူသူကတော့ မြတ်သူသူမှာသူမကိုတမူတာချစ်မြတ်လို့သူရဲ့တိန့်တထောင်နဲ့တင်တောင်းချင်းခံရပြီးတော့မိလာအဲ့ခံပွဲကိုလည်းရန်ကုန်မြို့ကဟိုတယ်ကြီးတစ်ခုမှာခံကနာနာကြီးကြီးကျယ်ကျယ်ကျင်းပနိုင်ခဲ့တာဖြစ်ပါတယ်မြတ်သူသူရဲ့မြင်လာပွဲကိုနေမျိုးအောင်ဝေးရုံနိုင်မိဘကြီးဆုပြင်းမြင့်ကောင်းမြတ်ဆန်ဟဲရဲတို့တွန်သစ္စာသောဝေးလာရင်ဖြိုးတက်တာကျိုးအစားရှိတဲ့တျိုးဆောင်တွေတက်ရောက်ခဲ့ပြီးတော့ ဘိုးကြပြုခင်ဆုတက်လိုက်ခန့်တယ်လို့ဆိုစာယောဆန်အောင်မင်းကအစားရှိတဲ့တျိုးဆောင်တွေကသူတို့သားသူတို့သမီးရန်နေဖြစ်နေဆောင်ရွက်ပေးခဲ့တာတွေ့ရပါတယ်မြတ်သူတို့ကလည်းသူမရဲ့မင်္ဂလာပွဲအတွက်မြတ်သူတို့ရဲ့မင်္ဂလာပွဲလေးကိုတခုတခါအချိန်ပေးကြောက်ချင်းမြင်ခဲ့ကြသူစွတောင်းပေးကြသူအားလုံးကူညီပေးကြသူအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင် ဆက်လက်ပြီးတော့ရာဇာနေဝင်းကြီးပြန်ပေါ်လာတာကိုလိုလူမျိုးတွေရဲ့ခေါင်းဆောင်ကြီးပေါ်လာတယ်လို့အားတက်မိတယ်ဆိုတဲ့ကြကြောနန္ဒအကြောင်းကိုတင်ဆက်ပေးကြပါမယ်။အမြဲတမ်းပျော်ပျော်နေတက်ပြီးတော့အများနဲ့မတူတာတွေကိုလွတ်ဆောင်တတ်တဲ့ကြကြောနန္ဒဟာဆိုရင်ပရိသတ်တွေအားလုံးသိပိတာဖြစ်မှာပါတယောက်ဆောင်တယောက်အဖြစ်နဲ့အနုပညာလောကကိုစတင်ကျင်လည်ခဲ့တဲ့ကြကြောနန္ဒကတော့နောက်ပိုင်းမှာတော
။မကြသေးခင်ကလည်းကဘာကျော်ကျော်ကျော်နရာဆိုတဲ့တခြင်းကိုထောက်လုပ်ထားတာဖြစ်ပါတယ်။ပျော်ပျော်နေတဲ့တန်လို့ဖြစ်လာသမျှကိုလည်းရင်းစရာဖြစ်ပြောင်းလဲစဉ်းစားနိုင်တဲ့ကျော်ကျော်နရာဟာဒီနေ့မှလည်းမင်းသားချင်းရာဇာနေဝင်းနဲ့ပတ်သက်ပြီးတော့ရင်းစရာအကြောင်းတစ်ခုကိုပြောပြခဲ့ပါတယ်။ကိုရာသာနေဝင်းကြီးပြန်ပေါ်လာတော့ကိုရဲ့မိဘကြီးကိုကောင်းဆောင်ကြီးလိုပဲအတက်မိတဲ့အဟီးဆိုပြီးတော့ပြောခဲ့တာကြောင့်ပြည်သက်တွေကသဘောကျနေတာဖြစ်ပါတယ်။ကျော်ကျော်နန္ဒာကတော့ရာသာနေဝင်းကြီးပြန်ပေါ်လာတာကိုလိုလူမျိုးတွေရဲ့ခေါင်းဆောင်ကြီးပေါ်လာတယ်လို့အတက်မိတယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကလေးဆန်လုံးနဲ့ဟန်လေးဟာနိုင်ငံခြားကိုရောက်ပြီးဒုက္ခတွေရောက်လာတဲ့အချိန်မှာတော့အားကိုရတဲ့သူကြီးတယောက်ဖြစ်လာပြီးဆိုတဲ့မျိုးအကြောင်းကိုတင်ဆက်ပေးကြပါမယ်။တရားဆောင်မော်ရယ်ဟန်လေးနဲ့မိကဲပညာရှင်မေဦးတို့ကတော့ LGBT ချစ်သူသမီးစာဆိုပေမဲ့လက်ထပ်ပြီးတဲ့စုံတွဲတွေလိုတယောက်နဲ့တယောက်လိုအပ်တာတွေကိုအမြဲဖြည့်ဆည်းပေးပြီးတာယာတဲ့အခြေအနေတစ်ခုကိုတည်ဆောက်ခဲ့ပါတယ်။အာနာတိတ်မှုဖြစ်စဉ်ကြောင့်ပဲတောခေါ်ခဲ့ပြီးအခုဆိုရင်အမေရိကန်ကိုနိုင်ငံရေးခေါ်လုံခွင့်နဲ့ရောက်ရှိနေတဲ့မေဦးနဲ့ဟန်လေးတို့ဟာအနုပညာအလုပ်တွေနဲ့တော့အဆက်အသွယ်ပြတ်တောက်နေတာဖြစ်ပါတယ်။ဒီနေ့မှတော့မေဦးကနိုင်ငံခြားရောက်မှအိမ်လုပ်တွေလုပ်နေတတ်ပြီဆိုတဲ့တရုတ်ဆောင်မင်းမော်ကွန်ရဲ့ post ကို share ပြီးတော့သူတို့နှစ်ယောက်ရဲ့အကြောင်းကိုပြောပြလာခဲ့ပါတယ်။ကိုကျော်ဟင်းချက်တက်လာပြီဆိုတာလေးပြောပြတော့အင်ကမောင်ဟန်လေးတယောက်နဲ့အရင်ကဆိုရင်လူကြီးဆန်သူလိုနဲ့ကလေးစိတ်မပြောက်မိဖို့ကြောင့်ဝန်ကူခိုင်းရင်တကြက်ကြက်နဲ့မတည့်ရတာမို့ရောက်ခါစားဆိုစက်တော်ထိခိုင်းလိုက်တာလက်ရှာလို့သူ့ကိုပြန်ပြူစုရနဲ့အဖိုးများတော့သူ့အလုပ်တွေကိုလည်းမနာတမ်းစူးစမ်းတဲ့အပြင်မေဦးအလုပ်တွေလည်းတခုမကျန်အကုန်ကိုပဲရင်းနဲ့အခုဆိုရင်မိဖို့ကြောင့်မှဝင်ပြီးတော့အရန်အရသာရှိတဲ့ထမင်းဟင်းချက်တက်သွားတော့ကိုရီမာပြောလိုက်တာနှစ်ယောက်သာအေးတူပူမြဆိုတဲ့စကားလုံးဟာအခုမှနဖူးတွေဒူတွေကြုံခဲ့ရတာပါကို့အတွက်တော့သူဟာတဖြည်းဖြည်းနဲ့အရန်အားကိုရတဲ့လူကြီးလေးဖြစ်လာပါပြီဆိုပြီးတော့မေဦးကပြောပြတယ်ပါတယ်ဟန်လင်းကတော့မေဦးထံအသက်ငယ်သူတယောက်ပဲပြီမေဦးပေါ်မှာလည်းနှွယ်ဆိုးဆိုးပြီးတော့ကလေးဆန်ပြီးမဲ့အကူလိုနိုင်ငံရခြားမှာဆင်းရဲဒုက္ခကြုံလာတဲ့အချိန်မှာတော့ရင်းကျက်ပြီးလာခဲ့ကအားကိုရတဲ့လူကြီးဖြစ်လာပြီလို့မေဦးကပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အသက်အရွယ်ပုံစံမျိုးစုံကမိကလေးတွေစိတ်ဝင်စားရခံနေရတဲ့တားချီစေပုံးပိုင်နဲ့ပိုးစင်တူလေးလှုပ်ပြီးဓာတ်ပုံရိုက်ကူးခဲ့တဲ့ပိုင်စင်ရထွန်းကြောင့်ကိုတင်ဆက်ပေးကြပါမယ်။မိသားကျော်ပိုင်စီရထွန်းကတော့တခိတခါကမိကလေးပြိသက်တီရဲ့ကြာမှာရေပန်းဆလာခဲ့တဲ့တယောက်ဆောင်တယောက်ဖြစ်ပါတယ်။ရုပ်ရည်ချောမောသူတယောက်ဖြစ်ပေမဲ့အနုပညာလှုပ်ရှားမှုတွေအများကြီးမရှိခဲ့တဲ့ပိုင်စီရထွန်းဟာသူ့ရဲ့အိမ်တော်ကြီးကိုလည်းအောင်မြင်နေစေချိန်မှာငယ်စဉ်ကလေးကပဲထူထောင်ခဲ့တာကြောင့်အနုပညာအလုပ်တွေကိုထင်သလောက်မလုပ်နိုင်ခဲ့ပါဘူး။ချစ်စရာကောင်းတဲ့သားသမီး၃ယောက်ကိုပိုင်ဆိုင်ထားတဲ့ပိုင်စီရထွန်းကတော့လက်ရှိမှာတော့သူ့ရဲ့သားလတ်လေးဇေဘုံပိုင်ကြောင့်ပြိသက်တီရဲ့ကြာမှာမျက်နှာပွင့်နေတာဖြစ်ပါတယ်။ဒီကနေ့မှာတော့ပိုင်စင်ရဲထွန်းကစနီးကတယောက်ကသူ့ပုံတင်စေခြင်းတဲ့သူတယောက်ကသူ့ပုံတင်တာလုံးဝမကြိုက်တဲ့သူ Two more important men in my life ဆိုပြီးတော့သားဖနှစ်ယောက်ရဲ့ပုံရိပ်တွေကိုအခုလိုဝင်မြခဲ့တာဖြစ်ပါတယ်။ပိုင်စင်ရဲထွန်းကတော့သူနဲ့တတိယရဲတူပြီးတော့ချစ်ရကောင်းတဲ့သားကြောလေးကိုပိုင်ဆိုင်ထားတာဖြစ်ပါတယ်။
Tali sebong pada nubinya go wadana pabiro, meta loin, pagi lobe kamaliri wawan leni mesra karo ati chamawe.